ထက်ရီတို့ရဲ့ဆရာချင်းမာစတာကြောင့်စိုင်းဖြော်အရသာမျိုးလူတိုင်းဖြော်နိုင်ပြီလေချိုးစိမ့်နဲ့ပုံမှန်နှမျိုးလုံးရနိုင်ပြီနော်ရန်ကုန်နည်းပညာတက္ကသိုလ်မှမြန်မာ Career Expo 2018အလောက်ခွင့်လန်းပြပွဲကျင်းပဖို့အတွက်ဇူလိုင်လ18ရက်နေ့မှာသတင်းစာရှင်းလင်းပွဲတစ်ခုပြုလုပ်ခဲ့ပါတယ်ရန်ကုန်နည်းပညာတက္ကသိုလ်မှပထမဆုံးကျင်းပမယ့်အလောက်ပြပွဲကိုတော့ရန်ကုန်နည်းပညာတက္ကသိုလ်ကျောင်းသားတက်မကဖြီးကျိန်နဲ့အာယာလမ်မှာရှိတဲ့မြန်မာကျောင်းသားများတက်မကနဲ့အမေရိကန်ပြည်ထောင်စုမှာရှိတဲ့မြန်မာကျောင်းသားများတက်မကတို့ကပူးပေါင်းစီစဉ်ကျင်းပမှာဖြစ်ပြီးပြည်တွင်းပြည်ပကမြန်မာတက္ကသိုလ်အဖွဲ့အစည်းတွေပါပူးပေါင်းပါဝင်ကြမှာဖြစ်ပါတယ်။ဒီလောက်ကင်ပြပွဲကိုကျောင်းသား1500လောက်လာမယ်လို့ခန့်မှန်းထားသလိုအလောက်ကင်ခွင်လန်း900ပြသဖို့တောင်းဆိုထားတယ်လို့ရန်ကုန်နည်းပညာတက္ကသိုလ်ကျောင်းသားတက်မကကကိုမြတ်မင်းသူကပြောပါတယ်။ဒီဘက်မှာကျွန်တော်ခမန်းသားရဲ့ဒီလေးဘက်ကတော့1500လောက်ကျွန်တော်လာဖို့ပန်းထားတယ်ခင်ဗျ။အဲဒီ1500လာပြီးကျွန်တော်ကုမ္ပဏီတွေကနေလည်းကျွန်တော်တို့ကြောင်းဆိုတာဒီမှာအလုပ်ငန်းမှာအလုပ်လောက်ကွန်လာ900လောက်ချိန်ပြတ်လာနိုင်တယ်ဆိုတော့ကြောင်းဆိုတာဖြစ်ပါတယ်။အဲတော့ကျွန်တော်ဘက်ကလောက်က900ပြည့်တယ်ကျွန်တော်ဘက်ကနေတော့ဒီအနည်းဆုံးတော့300-400လောက်တော့ကျွန်တော် credit ကြီးကနေပြေချာပေါင်းလို့ကျွန်တော်နှောင်းလင်းထားပါတယ်ခင်ဗျ။ရန်ကုန်လာရင်ဒီဘက်လာကျင်နေဆိုရင်28 16 29ကျောင်းပိတ်ဒါဖြစ်နေပဲသူတို့လာရောက်ပြီးလည်းကြည့်ရှုလို့ရတယ်ပြေတခြားလုပ်ငန်းလုပ်ရှာနေတဲ့သူတွေအတွက်လည်းလာလို့ရပြေတခြားလုပ်ငန်းဝင်ရနေတော့တခြားလုပ်တဲ့ချာဖွေနေကြတဲ့သူတွေအတွက်လည်းလာရောက်လို့ရအောင်တော့ဒီလိုရက်စီစဉ်တာဖြစ်ပါတယ်ဒီလောက်ကင်ပြပွဲကိုလာမယ့်ဇူလိုင်လ28ရက်နေ့မှာကျင်းပမှာဖြစ်ပြီးကုမ္ပဏီတွေရဲ့အလောက်ကင်ခွင်လန်းခင်းကျင်းပြသမှုတွေအပါအဝင်နေပယ်အသီးသီးကဝိုင်းရင်လုပ်ငန်းရှင်တွေနဲ့ပညာရှင်တွေကလုပ်ငန်းခွင်ဗဟုသုတတွေကိုဟောပြောပေးကြမှာလည်းဖြစ်ပါတယ်ပြည်ထိုင်နိုင်ငံမှာရှိတဲ့မြန်မာတောင်းသားများတက်မတ်ကကမခင်အိမ်မွန်ကတော့ဒီလောက်ကင်ပြပွဲကိုတက်ရောက်ဖို့အခုလိုဖိတ်ခေါ်ခဲ့ပါတယ်။ကျောင်းသားတွေမှာမဟုတ်ဘူးတခြားလူတွေလည်းလာပြီးတော့လေ့လာလို့ရပါတယ်။ဒီတချို့တွေကကျတော့ဒီတက်ကလို့တက်နေတဲ့ကျောင်းသားမှာပဲဒီအလုပ်ရှာမှာပဲဒီပွဲလာမှာအဲ့လိုလည်းမဟုတ်ဘူးတချို့တွေကကျတော့ဥပမာ10တန်းလို့ဥပမာကျောင်းတက်နေတာရှိပါတယ်။ရှိတဲ့အခါမှာသူကဥပမာကျောင်းတက်နေရတယ်ဆိုရင်သူ10တန်းပြရတယ်အော်ဘယ်ပါမှာစေးကျောင်းသွားမယ်အဲ့လိုမျိုးမဟုတ်ပဲနဲ့ပိုစိတ်ဝင်စားမယ်လို့ထင်တဲ့ဟာကိုဒီမှာလာပြီးတော့လေ့လာကုမ္ပဏီတွေကဥပမာဒီမှာတို့ဆိုရင်လည်းအကြောင်းမသွားခင်တော့ဘူးသိခဲ့တယ်။ Oh business ဆိုရင် business တမျိုးလေလား။ဒါပေမဲ့မဟုတ်ဘူး။တကယ်တမ်းသွားကြည့်တဲ့အခါမှာမှသိရဲ့ information technology က management information technology ကိုပြောလဲရှိတယ်။ business ကစဉ်းစားလိုက်တိုင်း accounting လို့ marketing လို့ပဲပေါ်တယ်။ဒါပေမဲ့မဟုတ်အများကြီးရှိတယ်။အဲ့လိုမျိုးတွေကိုဒီမှာလာပြီးတော့လေ့လာလို့ရပါတယ်လို့ပြောချင်ပါတယ်။